ကျွန်တော်အိမ်မက်တွေကိုရဲရဲကြီးမက်ဖို့အတွက်ခွန်အားတွေရခဲ့တာမိကလေးတယောက်ကြောင့်ဗျာဒီလိုဘဝမျိုးပဲရနေရဲ့လက်တွေကိုတည်တဲ့ထိတွဲထားမယ်ဆိုတာနှင်းရှုံထားပုံမြင်အိမ်မက်စမ်းနေလက်တွေရင်နေယုံစားဖို့ခက်ခဲဘကတနာမဲ့ဘဝတွေတစ်ခုမှမငယ်ပဲဝင်လာခဲ့သူမင်းတွေဒီမှာကိုချစ်တယ်ကိုလက်ထပ်ကျောင်းအခုလေးကျောင်းသာဆိုတာနေရဲ့ခေါင်းရောက်ချိုးတာအချမ်းနေပြီလားရင်လုံးမဲ့လုံးတော့ကမဖြူစတော့ဘူးမင်းဘက်ကရှိုးသားလေဆိုရင်မင်းဒီလိုကတည်းကခုချက်ချင်းထွက်မင်းယောက်ျားတယောက်နေနဲ့ငါလုံးဝခွင့်မပြုနိုင်တော့ဘူးကွာမင်းတို့ကစာချုပ်စာကမ်းနဲ့လက်ထပ်ထားတယ်လေနေနဲ့ငါရဲ့ဆက်ဖက်ဒီနေ့ပြေးပြီနေရဲ့ဆက်လာပြီလားဟာအဲ့လိုမျိုးရဆက်တဲ့အောင်နေနဲ့တည်ပေးခဲ့ရပြေးမယ်နေရဲ့ဆက်လာပြီလားတဲ့ချစ်တဲ့မေကြီးကတဏှာမှာနားထောင်နေမယ်ဆိုရင်အဲ့ဒါလေးအားလုံးကအိမ်မက်တစ်ခုလိုပဲပြီးဆုံးသွားပြီမင်းလိုယောက်ျားမျိုးရဲ့လက်ကိုတွဲပြီးတော့ဆေးရုံနဲ့မှခုံချတာ